န္ဓာကိုယ်ကိုစိုက်ပြီးကြလားဘုရားရှိမှဖြစ်စေကိုယ်ရာဘောမှာဖြစ်စေစိုက်ပြီးကြည့်ပါမရှိမိရှိဖို့ကာလဘာလို့ရမလဲလို့မေးလို့ရှိရင်ဖြင့်လေလေးထွက်လာတာလည်းသိနေပါလေလေးပြောင်းဝင်လာလည်းသိနေပါတို့ရလို့သိနေတဲ့အခါကျတော့သိတဲ့စိတ်ကလေးကဘယ်မှမပြေးတော့တို့ရလို့သိတဲ့စိတ်ကလေးဘယ်မှမပြေးတဲ့အချိန်ကြတော့ထွက်တိုင်းသိဝင်တိုင်းသိထွက်တိုင်းသိဝင်တိုင်းသိဒီသိတဲ့စိတ်ကလေးဘယ်မှမပြေးအောင်တရားဓမ္မတွေထိန်းထားဝိပဿနာစာခန္ဓာကိုယ်ထောဝင်သိတာကလို့မှတ်လိုက်စမ်းပါဝိပဿနာစာခန္ဓာကိုယ်ထွက်တဲ့လေလေးဝင်တဲ့လေလေးသိတာကစပါကောင်းပြီဤကဲ့သို့သိပြီးနေတော့9မိနစ်10မိနစ်တိုင်းတိုင်းပဲမှမိမိစိတ်ကလေးဟာမပြေတော့ဘူးလို့ဒီလိုကိုယ့်ကိုယ်စိတ်ကလေးဟာထိန်းလို့ဖြင့်ရပါလို့ဆိုတော့ထိန်းလို့ရနေရမှတတ်တဲ့ခန္ဓာကိုယ်တွေကနေပြီးဒီကာလဘဝအောင်သလိုလိုပေါ်လာလိမ့်ဘုနေရကရသလိုလိုပေါ်လာလိမ့်ဘုနေရကပဲစိတ်ကလေးတစ်မျိုးသောကောင်ပေါ်ကြတဲ့စိတ်ကလေးတွေပေါ်လာလိမ့်ပေါ်လာတဲ့အခါကျတော့သက်သိဝင်သိတဲ့စိတ်ကလေးကိုဖြုတ်ပလိုက်အောင်နဲ့ရတဲ့နေရာကိုလိုက်လိုက်ပါအောင်နဲ့ရတဲ့နေရာကိုခွန်ကြီးဓမ္မတွေကလိုက်လိုက်တော့ဒီအောင်နဲ့အောင်လာလေးရတယ်ငကူကအောင်လာမဟုတ်ဘူးခုမှဖောက်ပြန်ပြည့်စည်ပြီးပေါ်လာတာခုမှဖောက်ပြန်လာတယ်အဲ့ဒီဖောက်ပြန်လာတာလေးဉာဏ်နဲ့ကြည့်လိုက်ပြီဆိုတော့ပြည့်စည်တာလေးတွေ့လိမ့်မယ်ဆိုကြလို့ပြည့်စည်တာလေးတွေ့တဲ့အခါကျတော့ဖောက်ပြန်ပြည့်စည်တာဒုက္ခသစ္စာဖောက်ပြန်ပြည့်စည်မှုသိတာကလောကီမဂ္ဂသစ္စာဒါလေးရှင်းစွာဖောက်ပြန်ပြည့်စည်တဲ့စိတ်ကလေးဒကာဓမ္မတွေကဘုန်းကြီးဘောဟနေရလိုက်လက်မောင်းဘောလက်မောင်းလိုက်စိတ်ဘောကိုဝဟာရရောက်ထုတယ်ဘောဟာရရောက်ထုမှလိုက်နားရဲပေါ်နားရဲလိုက်မျိုးလုံးတွေကမြင်စိတ်ကလေးပေါ်လဲမြင်စိတ်ကလေးရတယ်ခုမှပေါ်လာတာဖြစ်ပြီးပြတ်တာပဲဟောက်ပြန်ပြည့်စည်တဲ့ဓမ္မလေးပဲလို့ဆိုပြီးဓမ္မတွေကလိုက်နေပါလိုက်လို့လိုက်ပြန်မရှိပြန်ဘူးဗျဘယ်နေရာကမှမပေါ်လာဘူးလို့ဆိုလို့ရှိရင်ခொနဲ့ကစိတ်ကလေးကိုသတ္တဝင်တဲ့သိတဲ့စိတ်ကလေးနဲ့တွဲနေတဲ့ဉာဏ်လေးကိုဟရိယဝတ္ထုဆိုတဲ့ဝန်နဲ့လှည့်လိုက်ပါဝန်နဲ့လှည့်လိုက်တဲ့အခါကျတော့ဒီဝန်ထဲမှာရှိတဲ့လေကိုထွက်အောင်အထုတ်တဲ့စိတ်လေကိုအတွင်းကိုပြန်ဆွဲယူတဲ့စိတ်ကလေးနဲ့ခုလှည့်ရှုနေပါဒါလေးတွေလည်းဖောက်ပြန်ပြည့်စည်တာပဲဒါလေးတွေလည်းဖောက်ပြန်ပြည့်စည်တာပဲလို့ဓမ္မတွေကဉာဏ်နဲ့လိုက်နေပါလိုက်နေရမှတန်းတဲ့ကဘုန်းကြီးကရတယ်ဒီနေရာအောင်တယ်ဒီနေရာဆက်တယ်လို့ပေါ်လာပြန်လို့ရှိရင်အဲ့ဒီနေရာတွေလှည့်လိုက်ဘုနဲ့ရှုနေတာလေးကမရှိလည်းမရှိတော့ကြောင့်ရှုမနေပဲနဲ့ပေါ်ရပြန်လိုက်ပါမှန်ပါဗျာဆိုကြလို့ပေါ်ရပြန်လိုက်ပြီဆိုမှဖြင့်ဘုန်းကြီးဓမ္မတွေဖြစ်ပြနေရှုတဲ့မဲ့နဲ့ခွဲလို့ရသေးရဲ့ဖြစ်ပြနေရှုတဲ့မဲ့နဲ့ခွဲလို့မရတော့ပါဘူးခွဲလို့မရတော့ကတိတို့ကကျေဥလာဘုရောလူစုတွေကမိမိစိတ်ဒီကားလို့ရှင်ချင်းဖြစ်ပြနောက်ကမဲ့အစဉ်လိုက်နေပြီဆိုပြီးဝန်တာလိုက်။ဘာကြောင့်ဆရာဘုန်းကြီးကဝန်တာခိုင်းပါလိမ့်မလဲလို့ဒီပါအောင်တော့မေးလိမ့်မယ်နော်။မေးတဲ့အခါကျတော့ဖြစ်ပြနဲ့မဲ့နဲ့လိုက်နေတော့ဖြစ်ပြမသိလို့ရှိရင်ဖြင့်ခိုင်နေတယ်လို့ယူရတဲ့ဒိဋ္ဌိဆိုတာမလားဘူး။မှန်ပါပါဗျာ။ဒိဋ္ဌိလာလို့ရှိရင်ဒီဘက်ကဖြစ်ပြကိုဖြစ်ပြကြလို့မသိဘူးခိုင်နေတယ်လို့ယူတဲ့ဒိဋ္ဌိကလိုက်ဒါကြောင့်ဒိဋ္ဌိလာလို့ရှိရင်ဒိဋ္ဌုပါဒံဆိုတာနောက်ကလိုက်တာဒိဋ္ဌိဒိဋ္ဌုပါဒံနောက်ကြတော့ပြိဿံဘုရားမရဘူးဒိဋ္ဌိအုပ်ချုပ်တဲ့ကံမလားဘူးဒိဋ္ဌိအုပ်ချုပ်တဲ့ကံလာတော့သုတေမနေသေနေသည်ရှောင်းမဲ့နဲ့ဒိဋ္ဌိကြောင့်အပယ်လေးပါးရောက်သွားဒိဋ္ဌိကြောင့်ပဲရောက်ပါလိမ့်ကံကနေအပယ်လေးပါးကိုခန္ဓာကိုယ်ပြစ်ချလိုက်တယ်ဆိုရင်လောဘအဲ့ဒါဓမ္မတွေဖြစ်ပြနောက်ကမတ်မလိုက်ဖဲနေတဲ့အချိန်မှာဖြင့်ငါတို့ဒီကားလို့ဆိုရင်ဒိဋ္ဌိဖြစ်နေတယ်ဖြစ်ပြကိုခိုင်နေမြဲတယ်လို့ယူတဲ့ဒိဋ္ဌိကဖြစ်နေသောကြောင့်တခါကျွဲဒိဋ္ဌုပါဒံလိုက်မလားဘူးဖြစ်ပြခိုင်နေမြဲတယ်သင်္သာကဒိဋ္ဌိဒါလေးအစွဲကြီးနေတာကဒိဋ္ဌုပါဒံ
၎င်းနောက်ကကံလိုက်လာတော့ဒိဋ္ဌိအုပ်ချုပ်တဲ့ကံမဖြစ်ဘူးလားဖြစ်ပါဘူးအဲဒီကာမဘဝဖြစ်เสียဇာတိဆိုတော့အပယ်လေးပါးဇာတိပေါ်လာတယ်ဒါဖြင့်ဒကာဓမ္မတွေဆရာဘုန်းကြီးပြောတဲ့အတိုင်းသမာဓိလည်းမဖမ်းဖြစ်မှုပြမှုတွေလည်းပေါ်ရာကိုမလိုက်လို့ရှိရင်ဖြင့်သိလိသောရင်လည်းအပယ်သွားတယ်သမင်းဆိုင်ရင်ပယ်သွားရေသောရင်ပယ်သွားဩဒကာဓမ္မတို့ဆရာဘုန်းကြီးကတင်တဲ့အတိုင်းလိုက်ရင်လိုက်ကြပါကိုရိုးရနဲ့ဖြင့်ကိုဒုက္ခဖြစ်စီရဲ့ဘုရုပစ္စည်းမှမခိုးဘုရုပစ္စည်းမှမဝဲဘုရုမှမလိန်ဘုရုမှဒေါသမဖြစ်ပဲနဲ့ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံကထောင်သွားလို့အပယ်လေးပါးရောက်ရပါတယ်ဒကာဓမ္မတွေကတော့ပြောကြတယ်ဒကာကျွဲတို့ဒကာတိတို့လားဘုရုကပြောကြတယ်จิตတို့ဘာမှပြင်းမရှိဘူးကိုယ်တွင်ကိုယ်စားနေတာပဲကိုယ်စိတ်ကိုယ်သောနေတာပဲလို့ထင်ရတယ်နော်ကိုယ်တွင်ကိုယ်စားရင်ပဲသွားကိုယ်စိတ်ကိုယ်သောရင်နင့်နာဘူးလားနင့်နာပါပါအဲ့တော့ဘာပြည့်ရှိတုံးဆိုတဲ့စကားကိုယနေ့ကစပြီးကြတာဝိပဿနာမရှိရင်ပြည့်ရှိနေတယ်ဆိုတာကိုသုံးလိုက်ပါတော့ကြွယ်ရေးကြည့်တယ်နော်ခိုင်းလာရင်ဒီကဲလိုရှုပြီးဒီကလာနေတော့ဖြစ်ဖြစ်ဒီမြင်လို့လာပါလိမ့်မယ်ဖြစ်ဖြစ်မြင်အောင်ဆိုတော့ဘုရားဓမ္မတွေရတဲ့နေရာရှုရတဲ့နေရာရှုဒါလည်းစိတ်တွေရှုနေတာပဲရှုစိတ်ရှုရှိုက်စိတ်ရှုလိုက်တဲ့အခါကျတော့မဂ္ဂင်၅ပါးကနဲ့လာတော့ဒိဋ္ဌိပြတ်မလို့ဘူးပြတ်ပါပါဒိဋ္ဌိပြတ်တော့ဒိဋ္ဌိဥပါဒံကိုပြတ်ပါဒိဋ္ဌိအုပ်ချုပ်တဲ့ကံဘယ်လေးပါးကိုစကမ်းမသိမ့်သေးဘူးလားဩတို့ဒီကားလို့ရှင်ဖြင့်ဆရာဘုန်းကြီးပြောတဲ့အတိုင်းဘုရားဟောတဲ့အတိုင်းဝိပဿနာလုပ်လိုက်တဲ့အခါကျပြန်တော့လေဘယ်လေးပါးကပိတ်သွားတယ်ဆိုတဲ့ဥစ္စာသေးသေးချာချာမှတ်ပါဒါရင်ဘုန်းကြီးတို့ဓမ္မတွေဒီတိုင်းနေလို့မဖြစ်ဘူးဆိုတာပေါ်လာကြဒီတိုင်းနေလို့ဖြင့်မဖြစ်ဘူးဆိုတာသိကြကြကိုရောင်းနဲ့ကိုဝဲနဲ့ကိုရငွေနဲ့ကိုဂုံငွေနဲ့ဒါတွေပရိစိတ်နေတာကတော့ဖြင့်တဲ့ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေလောက်ကင်နေတဲ့တွေ့ဒကာတစ်တို့ဒကာကျွဲတို့အခုပြုံးရတော့သေကံကြီးမဲ့ရတယ်မယ်ဆိုရင်ကြာမကောင်းဘူးလားအခုပြုံးရတော့သေကံကြီးမဲ့ရလို့ရှိရင်ဖြင့်ဒကာကျွဲဒကာဥလာဘူးတို့မြည်ဘူးမှမကယ်နိုင်တော့ကယ်နိုင်တော့အဲ့ဒါကြောင့်ကယ်မဲ့ယူမဲ့တရားကိုအမှုထားပြီးလောက်ပါဆိုတာတိုက်တွန်းရကယ်မဲ့ယူမဲ့တရားကိုအမှုထားပြီးဒီကလာလောက်ပါဆိုတာကိုဖြင့်လေးစားစွာနဲ့ပဲဒီတရားပရမောကနေပြီးဒကာဓမ္မတွေမေတ္တာရှိထားပါတယ်ဝစီကံမေတ္တာရောမနောကံကကြမှာစိုးရိမ်တာရောကိုယ်ကိုမကားပဲနေကြတဲ့အခြေအနေရောက်မှာကိုရောဒကာသေးသိစိုးရိမ်နော်မိဘရိုးရာတို့ဘာပြည့်ရှိဆုံးဆိုတာမသုံးမှန်နဲ့ကိုယ်စိတ်လိတော်ရင်ကိုယ်ပယ်သွားရပါတယ်ကိုရှားထားတဲ့မင်းကိုစားရင်အမတမနဲ့နာဘူးလားအဲဒီနဲ့နာမှုတွေကိုဘုရားသာရဝင်တရားနဲ့မှဥပအောင်လို့မသိနိုင်ရင်မရတော့ရပါဘူးအဲ့ဒါကြကြစဉ်းစားပါဆိုတာဒကာဓမ္မတွေဖြစ်ပြလိုက်စမ်းပါဆိုတဲ့ဥစ္စာဖြင့်ဘယ်နေရာလိုက်ရမှာတုံးလို့မမေးပါနဲ့တော့ရတဲ့နေရာလိုက်မြင်တဲ့နေရာကြားတဲ့နေရာနာတဲ့နေရာစားတဲ့နေရာကြံတဲ့နေရာကြံတဲ့နေရာကြံစိတ်ကလေးဖြစ်ဖြစ်ရှုအဲ့ဒီကဲဒကာဓမ္မတွေကနှလုံးသွင်းမှန်သွားပြီဆိုမှဖြင့်ဖြစ်ပြရှေ့ကဖြစ်ပြနောက်ကမယ်ရှေ့ကပါပါလေနောက်ကပါပါလေအဲ့ဒီရှေ့ကဖြစ်ပြနောက်ကမဲ့နဲ့နေကြပါမူကဒကာဓမ္မတွေဒါသစ္စာအနုလောမိကဉာဏ်ရပါတယ်ဘယ်ဉာဏ်ရပါလဲသစ္စာနဲ့လျော်တဲ့ဉာဏ်ရတယ်လို့သုံးချက်ချက်ကြားဒါကြောင့်ဒကာကျေတို့ဥလာဘုရုပြောရတယ်သာသနာ့တွင်တရားတော်ဖြစ်ပြကိုမြင်တဲ့ဉာဏ်ဘာဉာဏ်ခေါ်ကြမယ်သစ္စာအနုလောမိကဉာဏ်သစ္စာသိတဲ့ဉာဏ်ဘယ်လိုမှတ်ကြမလဲသစ္စာသိတဲ့ဉာဏ်လို့သိသိချာချာမှတ်
သစ္စာဉာဏ်လို့လည်းခေါ်ခြင်းခေါ်လိုက်ပါသဘောကျလားသစ္စာဉာဏ်လို့လည်းခေါ်နိုင်ရင်ခေါ်ရခေါ်နိုင်ပါတယ်ဆိုတာကိုပဲသုံးဖြတ်ချက်ချပါကြာတော့ခန္ဓာကိုယ်ကြီးခုနေရာကပေါ်လိုက်ဒီနေရာကပေါ်လိုက်ခုနေရာကရလိုက်ဒီနေရာကစိတ်လေးသောခြင်းနဲ့စိတ်ပေါ်လိုက်ဒီနေရာခွန်းစားခြင်းနဲ့စိတ်ပေါ်လိုက်ပေါ်တဲ့စိတ်တွေဖြစ်ဖြစ်တွေရှုနေတော့ဒကာဓမ္မတွေဖြစ်ဖြစ်ဆိုတာမိမိသေးတာလို့မှတ်လိုက်စမ်းပါဖြစ်ဖြစ်ဆိုတာဘာပါလဲမိမိသေးတာလို့မှတ်ထိုက်စမ်းပါနော်ဘာကြောင့်မိမိသေးတယ်လို့ဆရာဘုန်းကြီးကသုံးပြချက်ချပေးရကြလို့ဆိုတော့သတ္တဝါမှာနှစ်စိတ်နဲ့အသက်မရှင်လို့သတ္တဝါမှာတစ်စိတ်နဲ့အသက်ရှင်တယ်ဆိုတာမှတ်ထိုက်စမ်းရှင်းမလားရှင်းပါဘူးပရမစိတ်ပြတ်သွားတာလည်းမိမိသေးတာပဲနောက်စိတ်နဲ့ပြန်ပြီးဒီကရာရှုနေတာမိမိရှင်တာပဲဒါပြန်အသေးကိုအရှင်ကကြည့်တာပဲဒါကြောပဲလို့မှတ်မယ်ကျေးဇူးများလိုက်တာဒကာဓမ္မတို့ကျေးဇူးများလိုက်တာအသေးကိုအရှင်ကကြည့်တာသေတာကလည်းသူများလားမိမိလားရှင်တာကလည်းသူများလားမိမိလားဩမိမိအသေးမိမိမြင်တာပါလားမိမိဒုက္ခရောက်တာကိုဒါတည်းမလျှော့နဲ့တော့ဒီမြင်ကိုမလျှော့ကြပါနဲ့ဒကာဓမ္မတွေသတိပေးလိုက်ပါလေဒီမြင်ကိုမလျှော့လိုက်ကြပါနဲ့ဆိုတော့ကြာတော့ဒကာကျွယ်ဦးလားဘူးမြင်မှများလာတော့မုံဆိုတဲ့ညာလာရမှာလားမလာရဘူးမြင်မှများလာတော့မုံညာလာရမယ်ဆိုတာသဘောကျအဲ့ဒီကဲတော့မြင်မှများတော့မုံညာဆိုတဲ့နိဗ္ဗာန်ညာလာပါတယ်မုံပေမဲ့ဆရာဘုန်းကြီးကထပ်ပြီးဒကာဓမ္မတွေအလုတ်ကမှနေတဲ့အခါသတိနဲ့သွားမှဆိုတဲ့တဲ့ဒကာတဲ့မုံရဲ့နဲ့ပေရှုပါမုံနဲ့ပဲပေါ်ရလိုက်နေပါမုံနဲ့ဘာလို့ရမလဲပေါ်ရလိုက်ပြီးရှုနေတဲ့အခါကျတော့ဩမုံညာတော့ဖြင့်မိမိတက်လာပြီလို့ကိုယ်ပိုင်မသိဘူးသိလာလို့ရှိရင်မုံရနဲ့ရှုပြီးဒီကလာနေမှတ်တတ်နဲ့ဩဒီဒုက္ခတွေကြီးတာမရှိပါကလားဆိုတာဉာဏ်တက်လာလိမ့်မယ်ဒီဒုက္ခတွေကြီးတာမရှိပါကလားလို့ဉာဏ်တက်လာလိမ့်မယ်နော်ဉာဏ်တက်လာတဲ့အခါကျတော့ဘုန်းကြီးတို့ဓမ္မတွေဒီဒုက္ခတွေကြီးတာမရှိပါလားလို့ဉာဏ်တက်လာတော့ဖြတ်ဆိုခေါင်းကဘုနေရာပေါ်တဲ့ဒုက္ခဒီနေရာပေါ်တဲ့ဖြစ်တဲ့ဒုက္ခတွေအကုန်သိမ့်သွားဘာတွေသိမ့်သွားအိုကြည်ရမှတ်တဲ့ဒကာသိရဘာတွေသိမ့်သွားဒုက္ခတွေသိမ့်သွားတာသူများပြောတာကိုဉာဏ်နဲ့ရွှေရမှတ်တဲ့ပဲရှင်းနာသိမ့်သွားတာလားကဲခတ်စမ်းကိုဉာဏ်နဲ့ရွှေရမှတ်တဲ့ဒုက္ခတွေသိမ့်သွားဒုက္ခသိမ့်တာနိဗ္ဗာန်သိမ့်မှန်သိတာကမဉဏ်ဒုက္ခသိမ့်တာဒုက္ခသိမ့်မှန်သိတာကအဲ့ဒီရင်ကြမှာပဋ္ဌာန်းပါဠိကနိဗ္ဗာန်မက္ခသာအာရမဏပစ္စေနပစ္စယောနိဗ္ဗာန်နိဗ္ဗာန်မက္ခသာမြင်သောဉာဏ်အားအာရမဏပစ္စေနအာရမဏပစ္စယသတ္တိဖြင့်ပစ္စယောပကာရကောခြေစုပြုတတ်သည်ဟောတိဖြစ်၏တခါတော့သောတပတိမဲ့ဆိုင်သောတပတိမဲ့ဆိုင်သွားတော့ဒီကသောတပတိမဲ့ဆိုင်ခါရှိသေးတယ်ငါကျေလားဘူးလို့ကိုယ့်အတွက်ပဲလေးပါတယ်ငရဲဝဆူနေတာတွေငရဲမိတဟုံးတောင်းနေတယ်အလိုလိုချင်းမှာအခုတော့ပြန်ဒီညာလေးမရသေးတဲ့အတွက်ဒီကလူတွေတည်တယ်ဆိုပြီးငရဲဝကြီးကလည်းစောင့်တယ်ငရဲမိလည်းတွေကလည်းဆူလို့ပါလားအဲ့ဒီအဆူတွေကိုဒီကနေနှင်းရပါတယ်အဲ့ဒီမိတွေဒီကနေသိရင်ရောရပါပါအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအေးလေးမနေလိုက်ပါနဲ့ဦးကိုငရဲဦးကမိတုံးတောက်ပြီးတဘောကွယ်ဆူနေတော့ဒီညာလေးနဲ့နှင်းကြပါဆိုတဲ့ဥစ္စာကိုမေတ္တာရှိသားပြီးဒီကရပြောကြပြီးသေးပါတယ်ဘုရားအောင်သမညရေးကြည့်ရင်မပြောဘူးကဲဒါနဲ့သာဘာကြလာတော့ဘယ်လိုနှင်းလို့ဘယ်လိုသိရမယ်ဆိုတာသိကုန်မသိဘူးဒါကြွယ်သိပါဦးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေသာသနာ့တွင်သာဖြစ်ပြီးသာသနာ့တွင်လို့လုံးလိုက်စမ်းပါဆိုတာကိုပဲသ
မရှိလို့လည်းမပူပါနဲ့စီမရှိလို့မပူပါနဲ့ဘိုးထေတွေရောင်းမကောင်းလို့လည်းမပူနဲ့ငရဲမင်းငိမ့်ငရဲကိုသိမ့်ဖို့အရေးသာရင်ဧကန်ရှိနေလို့ပူဇာစမ်းပါဗျာကိုယ်သာငိမ့်မယ်ဆိုတဲ့စိတ်ထားပြင်းပြစမ်းပါဆိုတာကိုဒီကနေပြီးဒီကလာအသိဉာဏ်နဲ့ပြောနေပါလေပေါ်ပေါ်နေလို့တော်ကြပါသားကကဲနိုင်သမီးကကဲနိုင်ပစ္စည်းကကဲနိုင်သလားလို့ဆိုတော့ဟောဒီရှုတဲ့မက်ကမှကဲနိုင်တယ်ဒါကြောင့်သမီးလေးတယောက်ကကဲနိုင်မကဲနိုင်ပါဘူးဗျာသူမညာတကားတွေကရောကဲနိုင်ပါဘူးမှန်တကားပြောရေးတယောက်သေးတယ်ဘုလားဘုတယောက်သေးတယ်ဩဖြစ်မှဖြစ်ရလေလေဒါပါပဲကိုယ်ပဲသွားမှုကြီးတတ်နိုင်ရအဲ့ဒါကြည့်ရလို့ရှိဖြင့်ခန္ဓာကိုယ်ကဖြစ်ဖြစ်ကြည့်တာကလောကီမယ်နောက်ရင်းကျက်လာတော့လောကုတ္တရာမယ်လောကုတ္တရာမယ်ဆိုတာမကင်၈ပါးလည်းပြည့်ပါရတကားကျွေငရဲမီသိမ့်၍ငရဲအိုဝဘွက်ဆိုတာငြိမ့်ပါလေဒါပြန်ဒီလိုဒီအမြင်ကျတဲ့ပုဂ္ဂိုလ်ကတကားကျွဲတဲ့ငရဲမီတွေဟုံတောင်းနေတဲ့ငရဲအိုကြီးကတဘောဘွက်ဆူနေတဲ့တကားကျွဲဒီကနေငြိမ့်တော့မပြောတဲ့ပြောတယ်ဒီကနေငြိမ့်ဆိုတော့ရေနဲ့သွားငြိမ့်လို့မရဘူးမရပါဘူးမက်ပေါ်ရင်ငြိမ့်ပါဗါတဲ့ဒါကြောင့်နဲ့ဘုန်းကြီးတို့တရားဓမ္မတွေဒီလိုဆရာသမားကလမ်းညွန်ကောင်းကတွေးကြုံနေတဲ့အချိန်မှာဖြင့်ကိုငရဲမီးငြိမ့်တာကိုလည်းမနှေးပါနဲ့ကိုငရဲကိုသိမ့်တာကိုသဘောကျလက်ဆိုတာခင်ဗျားတို့ရှုတဲ့မက်ကိုဆိုပါတယ်လက်ဆိုတာဘာဆိုပါလဲရှုတဲ့မက်ကိုဆိုရတယ်ဆိုတာကိုတရားဓမ္မတွေသတိပေးရဒီဘုန်းကြီးပြောတာမှဒီတရားဓမ္မတွေကလေးလေးစားစားနားမထောင်တော့ပါဘူးဆိုလို့ရှိရင်ပြန်မရှိဘဲမမှတ်ဘဲနဲ့နေကြတိုင်းညမယ်ဆိုလို့ရှိရင်ဖြင့်တလန်းသွားတွေသာမှတ်ပါခင်ဗျားတို့ပြုထားတဲ့ကုသိုလ်လေးကလည်းတကယ်တော့မတားနိုင်ဘူးနော်မှန်ပါပါတကယ်ကျွတားနိုင်မှာမတားနိုင်ပါဘူးမဲ့ဆိုတော့ဖြင့်တားနိုင်ပါဘူးအဲ့တော့တကယ်ခြေကောင်းရှိပါရဲ့သားနဲ့ခြေကောင်းကိုတောက်ဖြစ်အောင်တောက်ပါဆိုတာကိုလေးစားစွာနဲ့သတိပေးရပါတယ်မှန်ပါပါဒါကခန္ဓာကိုကြည့်ပြီးရှုနည်းတစ်မျိုးကိုင်းရှင်အနန္ဒသောတာပန်ဒီပုံလေးရှေ့ပိုင်းမှာပြောပါဦးရှင်အနန္ဒသောတာပန်ဒီပုံမှာဘုရားရှင်မှာတည်တယ်လို့ဒကာကျွယ်လူလာဘူးလို့ဒကာသစ်တို့ကမောင်းမိပါနဲ့ရှင်ဘုံနာရှင်မှာတည်ရပါတယ်ဘုရုရှင်မှာတည်ပါလေရှင်ဘုံနာရှင်မှာတည်ရတယ်ဆိုတော့ရှင်ဘုံနာကသောတာပန်တည်အောင်ဟောတဲ့နေရာဖြင့်ဒကာကျွယ်အကောင်းဆုံးပုဂ္ဂိုလ်ပဲမန္တာရီပုံနေမှဤသာရှင်ဘုံနာဆိုတာသောတာပန်တည်တဲ့နေရာဖြင့်အကောင်းဆုံးဟောနိုင်တဲ့သောတာပန်တရားဟောနိုင်တဲ့သောတာပန်တရားကျင့်ပြီးပေးနိုင်တဲ့အထဲမှာဖြင့်တစ်ဆွဲတဲ့ပုဂ္ဂိုလ်ပဲဒါကြောင့်ဓမ္မတွေသောတာပန်ဒီနည်းနေဒီကိုပဲရှင်းပြပါမယ်ရှင်နန္ဒာကယံတို့လာကြအောင်လာကြအောင်လာကြအောင်ဆိုပြီးခေါ်လိုက်ပါတယ်ငါဆရာရှင်ဘုံနာဆိုတာရှိပါတယ်ကွာငါတို့ရဟန်းတွေမှာဖြင့်သူတော်ကျေးဇူးများတဲ့ပုဂ္ဂိုလ်ဖရာအောက်မှာဖြင့်မရှိပါဘူးကွာသူကသောတာပန်ဒီပိသဖြစ်လို့ရဟန်းငယ်တွေခေါ်ပြောတယ်ဘယ်လိုများဟောလို့ရှိတယ်ဆိုတာငါဆရာဟောပုံလေးမင်းတို့နားထောင်ကြစမ်းပါဥပါဒါယအသမိဟောတိအနုပါဒါယအသမိနာဟောတိစာလို့ပေါ့ဗျာခန္ဓာဘကသံယုတ်ထေရဝတ်မှာဟောလိုက်ပါတယ်သောတာပန်ဒီရင်ဒိဋ္ဌိထုတ်ရပါဘူးသောတာပန်ဒီရင်ဒိဋ္ဌိထုတ်ရမှာနော်အဲ့ဒီဒိဋ္ဌိလာပုံကလေးဒိဋ္ဌိချုပ်ပုံကလေးကိုရှင်အနန္ဒကရဟန်းငယ်တွေဟောပါတယ်ဒါကြောင့်ဘုယူဆိုင်ပြီးတရားဓမ္မတွေနတ်တပါတိုက်တွန်းရနော်ခန္ဓာ၅ပါးတရားဓမ္မတွေကိုယ်ခန္ဓာ၅ပါးကြီးကိုပဂရိမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ပဂရိတော်တော်အခုရှိတဲ့မျက်လုံးပေါ့ဗျာညာမျက်လုံးနဲ့မကြည့်ဘဲနဲ့ရှိတဲ့မျက်လုံးနဲ့ဒကာကျော်တို့မြန်မာတတ်ထားတဲ့မျက်လုံးပေါ့ဗျာဒကာသစ်တို့ဘင်္ဂေါမေကွန်းထားတဲ့မျက်လုံးပေါ့ဗျာအဲ့ဒါနဲ့မိမိခန္ဓာကြီးကြည့်လိုက်ပြီဆိုမှဖြင့်မိမိခန္ဓာကိုယ်ကြီးမျက်လုံးနဲ့မိမိလက်နဲ့စမ်းသပ်ပြီးကြည့်လိုက်ပြီဆိုမှဖြင့်ဩငါနေနိုင်ပါလေ
ကြည့်လိုက်တာနဲ့ငါထွက်ကြည့်လိုက်တာနဲ့ဘာထွက်အမလေးတရားဓမ္မဗိရိမျက်လုံးနဲ့ကြည့်လိုက်တော့ကိုယ်ခန္ဓာကြီးဟူသောကိုယ်ခန္ဓာကြည့်လိုက်တာနဲ့ကိုယ်ခန္ဓာဗိရိမျက်လုံးနဲ့ကြည့်တာတော့ငါနေနိုင်ပါသေးတယ်ငါသားရတောင်းတင်းပါသေးတယ်ငါဇံမင်းလေးတွေမဖြူသေးပါငါမျက်လုံးလေးရတယ်ကြည်ကျင်လောက်ကိုင်းစားနိုင်ပါသေးတယ်ဆိုတော့ငါရေကုန်ထွက်ခန္ဓာကိုယ်ကြည့်လိုက်တာနဲ့ဗရိမျက်လုံးနဲ့ကြည့်လိုက်တာနဲ့ဘာတွေအရေးထွက်လာတယ်ဆိုတာပေါ်ကြဘာရိပ်တွေထွက်ငါရိပ်တွေထွက်ဟောတရားဓမ္မတွေစဉ်းစားကြည့်စမ်းစဉ်းစားကြည့်စမ်းငါဆိုတဲ့သက်ကာယဒိဋ္ဌိကအလိုလိုလာတာလားခန္ဓာကိုယ်ဗရိမျက်လုံးနဲ့ကြည့်လို့လာတာလားတယ်လည်းမှတ်ကြကောင်းပါလားတရားဓမ္မတို့ကိုယ်ခန္ဓာကိုယ်ကြည့်မတတ်ပြီဒီမှာပြင်ငါဆိုတဲ့ဒိဋ္ဌိလာတော့တာပဲဒိဋ္ဌိလာရင်တဏှာလာတော့မှာတဏှာလာရင်မာနဆိုတာဩတရားဓမ္မတို့ခန္ဓာကိုယ်ဗရိမျက်လုံးနဲ့ကြည့်လိုက်ပြီဆိုရင်ငါနေနိုင်ပါသေးငါယောဂကင်းသွားပြီငါသားရည်တောင်းတင်းပါသေးတယ်ဆိုတဲ့သဘောစီငါတွေကြားတဲ့ဝင်ရှုပ်လာခန္ဓာကိုယ်ကြည့်လိုက်တာနဲ့ပဂရိမျက်လုံးခန္ဓာကိုယ်ရှင်နာထပဂရိမျက်လုံးနဲ့ကြည့်လိုက်တာနဲ့တဏမာနဒိဋ္ဌိအလယ်မှာပေါက်ပွားလာရှင်းကြဟောရခန္ဓာ၅ပါးအာရုံတရားနာကြတဲ့ဓမ္မတွေခန္ဓာ၅ပါးကိုယ်ခန္ဓာ၅ပါးကိုပဂရိမျက်လုံးပဂရိနာနဲ့ပဂရိကိုယ်နဲ့သာစမ်းသပ်ကြည့်ကြမယ်ဆိုငါနေနိုင်ပါသေးတယ်ဆိုတဲ့ဒိဋ္ဌိမလာဘူးလားငါကိုယ်တော့ငါကျမ်းမာရေးကိစ္စရအောင်ပဲဆိုတဲ့လှပခြင်းနဲ့ကျမ်းမာစေခြင်းနဲ့တဏှာမလာဘူးကျမ်းမာလာတိုင်းနဲ့ငါလုံနိုင်ပါသေးတယ်ဘယ်သူအောင်မှမကြသေးဘူးဆိုတဲ့မာနဟောဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်အကြည့်လွဲတာနဲ့တဏှာမာနဒိဋ္ဌိကြည့်တော့အရေးသုံးရေးကြားတယ်ပေါ်ပါဘောလားပေါ်သေးဘူးလားခန္ဓာကိုယ်ဝိရိမျက်လုံးဝိရိနာနဲ့ကြည့်လိုက်တာနဲ့ဘာပေါ်လာသဏ္ဍမာနဒိဋ္ဌိပေါ်လာတယ်ဆိုတာသဘောကျဒါဖြင့်တရားဓမ္မတို့ကမကြည့်တတ်လို့ဖြစ်ရဘယ်လိုကြောင့်ဖြစ်ပါလဲကျုံမသေးဘူးဆိုတာများတရားဓမ္မတွေတွင်တွင်ကြီးပြောလိုက်တယ်ရင်ပမြပုတ်ပြလိုက်တယ်ကျုံနာကမဟုတ်ဘူးကျုံနာလေးနဲ့ကျုံထောင်နိုင်သေးတယ်ငါနာလေးနဲ့ငါထောင်နိုင်သေးတယ်ဆိုတဲ့ဒိဋ္ဌိတွေမလာဘူးလားငါအများသမင်းများအောင်းမိတ်မနေနဲ့မကြဘူးများအောင်းမိတ်မနေနဲ့ဆိုတဲ့မာနတွေဓမ္မတို့ခန္ဓာကြည့်ပြီးခန္ဓာကိုယ်ဗရိမျက်လုံးနဲ့ကြည့်လိုက်လို့ဖြစ်ပေါ်လာတဲ့တဏှာမာနဒိဋ္ဌိခန္ဓာကိုယ်ဘာနဲ့ကြည့်ပါလိမ့်ညာမျက်လုံးမပါပဲနဲ့ဗရိမျက်လုံးနဲ့ကြည့်လိုက်တာနဲ့ဘာတွေလာပါလိမ့်တဏှာမာနဒိဋ္ဌိမလာဘူးလားဒါဖြင့်တဏှာလာလို့ရှိရင်ဟောရိယနေပြိဿသမုပ္ပါဆက်တော့မယ်တဏှာဖြစ်เสียဥပါဒနာဖြစ်เสียကာမဘဝဖြစ်เสียဇာတိဆိုတဲ့အပယ်လေးပါးခန္ဓာ၅ပါးတွေမလာဘူးဒါတွေဘာသစ္စာတွေပါလဲခန္ဓာကိုယ်ကြည့်မတတ်တဲ့အတွက်တရားဓမ္မတို့ဒုက္ခသစ္စာတွေဟူသောတရားတွေနောက်ထပ်ပေါ်ပေါက်လာလက်တန့်တွေကျိုးစားဖြစ်တယ်ဆိုရင်လွယ်ပါဒါကြောင့်ဘုန်းကြီးတို့ဓမ္မတွေခန္ဓာကိုယ်ခန္ဓာကိုယ်မကြည့်တတ်လို့ရှိရင်တဏှာမာနဒိဋ္ဌိဟူသောအယိတ်တွေဟာသေးသေးချာချာထွက်လာတယ်လို့မှတ်လိုက်စမ်းကိုယ်ခန္ဓာမကြည့်တတ်ရင်တဏှာမာနဒိဋ္ဌိအယိတ်တွေထွက်လာတယ်ဆိုတာသိကြပါလားသိပါပါဘုရားဒါဖြင့်ဥပါဒါယအသမိဟောတိဥပါဒါယခန္ဓာကိုယ်ဆွဲအသမိတဏှာမာနဒိဋ္ဌိဟောတိဖြစ်ရှင်နန္ဒကသူတပည့်တွေကိုရှင်ပုံနာစီကနေယူပြီးဟောနေတယ်ဆိုတာကတည်းကမှတ်လိုက်ပါခန္ဓာ၅ပါးကြည်လွဲတာနဲ့ဘာတွေပေါ်လာရှင်းပါဒါပြန်ဘုရားပြောတဲ့အတိုင်းတရားဓမ္မတွေကကာယမိမံသမဂရဆိုတဲ့ရှင်သာရိပုတ္တရာဟောတဲ့အတိုင်းခန္ဓာကိုယ်ကိုသောတဝန်တဲ့ကလေးရှုလိုက်ဆဲတဲ့အဲ့ဒါလေးသိပြီးပေါ်ရလိုက်နေတော့ပေါ်ရဖြစ်တဲ့တွေတွေ့နေလို့ရှိရင်လည်းတဏှာမာနဒိဋ္ဌိလာသေးရဲ့ဒါဖြင့်မကြည့်ရလို့ရှိရင်တဏှာမာနဒိဋ္ဌိလာမယ်တဏှာမာနဒိဋ္ဌိလာလို့ရှိရင်မာနဖြစ်เสียလဲမာနလည်းတဏှာတွေကဟုတ်ဥပါဒံကံနေမလာဘူးလားဒိဋ္ဌိလည်းတဏှာတွေကမဟုတ်ဒိဋ္ဌိပါဒံဒိဋ္ဌိအုပ်ချုပ်တဲ့ကံတွေကောမလာဘူး
ဒါဖြင့်ဒကာဓမ္မတို့မကြည့်ကြရင်ပပင်စလာပြီမကြည့်ကြရင်ကြည့်ကြရင်မဉဏ်လာပြီကြည့်ကြရင်ဒီနှလုံးထဲပဲဒကာကျွဲသေးပြောတဲ့ဒီခန္ဓာကိုယ်မကြည့်ကြရင်ပါလာပါလိမ့်သနာမာနဒိဋ္ဌိဆိုတဲ့ပပင်စလာတယ်ကြည့်တော့ပြန်တော့လေခန္ဓာကိုယ်ပေါ်ရလိုက်ပြီးဖြစ်တဲ့ကလေးတွေဒါရှိပါလားလို့ကြည့်လိုက်ပြန်တော့လေတဏမာနဒိဋ္ဌိချုပ်စေတဲ့မဲ့လာတယ်ရှင်းရကြည့်မကြည့်ရရင်ပါလာပါလိမ့်ဘာပြင်စဆိုတဲ့တဏမာနဒိဋ္ဌိလားကြည့်ကြရင်ပါလာပါလိမ့်မဲ့ညာလာတယ်ဆိုတာသဘောကျဒါဖြင့်တခါကျွေးကြည့်တတ်တဲ့ပုဂ္ဂိုလ်နဲ့မကြည့်တတ်တဲ့ပုဂ္ဂိုလ်ကဘယ်ဟာများပါလဲဒါဖြင့်အပယ်သွားမဲ့ပုဂ္ဂိုလ်ကများပြီရဲ့ဆိုတာဗျာညင်းမှုများလိုချသေးဥပအောင်လို့ရှင်းနေမကြည့်ကြရင်ပါလာမယ်ဒနာမာနဒိဋ္ဌိဆိုတဲ့ပပင်စတွေလာပါတယ်ကြည့်တော့ပြန်တော့ခေါင်းရရှင်သာရိပုတ္တရာကြည့်ခိုင်းတဲ့အတိုင်းကြည့်လိုက်ပြန်တော့လေဒကာဓမ္မတို့ဖြစ်ပြမဲ့ကြည့်မလားမဲ့တယ်လာတော့လေဒနာမာနဒိဋ္ဌိကမချုပ်ရလားဒါကြောင့်ဒီခန္ဓာကြီးဒီဒကာဓမ္မတို့သုံးနိုင်ရင်လည်းသေးပါပဲမသုံးနိုင်ရင်လည်းသူ့ကြောင့်အပယ်ပေးသင့်ပါလေသုံးတတ်လို့ရှိရင်လည်းမဲ့သေးတောက်ဖြစ်ပါလေမသုံးတတ်လို့ရှိရင်လည်းအပယ်ပေးသင့်ပါလေဒါဖြင့်ဒကာဓမ္မတို့အခုပြောတဲ့ရှင်သာရိပုတ္တရာဟောတာနဲ့ရှင်အနန္ဒာကမကြည့်ကြရင်ဘေးသင့်ပါလေပြောတာနဲ့ရှင်သာရိပုတ္တရာကြည့်ကြလို့ရှိရင်ဒုက္ခဆုံးပါလေပြောတာနဲ့နှစ်ချက်ခွဲပြီးအသွားပြန်ဟောနေတယ်လို့မှတ်လိုက်ချင်ပါနှစ်ချက်ခွဲပြီးအသွားပြန်ဟောနေတာတော့ရှင်း납ဗလားရှင်း납ပါမကြည့်ကြရင်အပယ်ဘေးသင့်သည်မကြည့်ကြရင်ကြည့်ကြလို့ရှိရင်ဖြင့်မဲ့သေးဝင်သည်မဲ့သေးဝင်တော့ပေပေးတွေကုန်ပြောက်သဘောကျအဲ့ဒီတော့ဒကာဓမ္မတွေဒီတရမာနဒိဋ္ဌိသွားကြပါစို့လို့ဆိုလို့ရှိရင်ဖြင့်တဲ့ဒီခန္ဓာ၅ပါးတွေကဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာနုပါဒနာဖြစ်ဖြစ်ကျုပ်ပေစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်ဓာတ်နုပါဒနာကိုဖြစ်ပြကြည့်ပေးလိုက်တော့ဖြစ်ပြနောက်ကမဲ့ရိတ်တာပေါ်တော့တဏမာနဒိဋ္ဌိအရေးကြီးပေါ်သေးရတာသဘောကျအဲ့ဒါကြောင့်တဲ့ဒကာဓမ္မတို့ကြည်နိတယ်လိုပါကလားဆိုတာဒီနေ့တရားမှာပေါ်လာတယ်ဘာလိုပါလဲမကြည့်ကြရင်ပါလာပါလေတဏမာနဒိဋ္ဌိလားသဘောကျကြည့်ကြရင်ပါလာပါလေကဲဒကာကျွဲဒကာတစ်တို့ဥလဘူးတို့နိဗ္ဗာန်သွားကြည့်ကြီးကတစ်မျိုးပါအပယ်သွားကြည့်ကြီးကတစ်မျိုးပါဒါဖြင့်ခန္ဓာကိုယ်ကမှန်းတဲ့ဒူရဲလို့အောင်းလိုက်ခန္ဓာကိုယ်မှန်ကိုပဂရိမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့တဏမာနဒိဋ္ဌိအရေးတွေထွက်လာမထွက်ဘူးဒီခန္ဓာကိုယ်ကြီးကိုပဲဘုရားရဒီနေရာနာဟုစိတ်ကလေးပေါ်ဒီစိတ်ကလေးပေါ်တာတွေကိုခန္ဓာတွေကပေါ်နေတာကိုခန္ဓာထဲမှာကြည့်တတ်ပြန်တော့လေဖြစ်ပြကြည့်တဲ့မက်ကလေးပေါ်လာမပေါ်လာဘူးလားသူကလည်းပေါ်လာတဲ့အခါကျပြန်တော့လေဒီခန္ဓာကြီးအနိစ္စဉာဏ်ကနေအနိစ္စကနေပြီးအနိစ္စဉာဏ်ရှင်းပြလိုက်တဲ့တွေ့ဥပအောင်လို့ရေတဏမာနဒိဋ္ဌိချုပ်မချုပ်ဘူးလားဒါပြန်ဒီခန္ဓာကြီးကိုကြည့်တတ်ဖို့မကြည့်တတ်ဖို့နှစ်ခုခွဲမသိလို့ရှိရင်ဒကာကျွယ်တော်ပါအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေတွေ့ခဲ့ကြုံခဲ့အမတ္တမမျောလင်းပြီးဒီကလာဘုရားသာသနာကြီးမျောလင်းရဘုရားသာသနာနဲ့တွေ့ပြန်ကိုနားလည်အောင်ပြောတတ်တဲ့ဆရာသမားမျောလင်းရကိုယ်ပဲလေးပါစိတ်မချရတာကြီးကိုကြောက်နေရဒါဖြင့်ကြည့်တတ်တဲ့နည်းနဲ့ကြည့်ပါတော့မယ်ဆိုတာကိုသုံးခဲ့ချက်ချကြည့်တတ်တဲ့နည်းနဲ့ကြည့်လိုက်တဲ့အခါခန္ဓာကိုယ်စောင့်ကြည့်ရတဲ့နေရာဖြစ်ဖြစ်ရှုနောက်စားတဲ့စိတ်ကလေးပေါ်လာရင်အိတ်တဲ့စိတ်ကလေးပေါ်လာပြန်တဲ့စိတ်ကလေးပေါ်လာကုသိုလ်စိတ်ကလေးလှုပ်ရှင်တဲ့စိတ်ကလေးပေါ်လာရင်ဒါ
ခေါင်းကပြောခဲ့တာတွေကဖြစ်ပြရှုတာကမက်ဖြစ်သွားတော့ဘုဒ္ဓနာကိုယ်ထဲမှာပဲအကြည့်မှန်တာနဲ့မက်ဖြစ်တာအကြည့်မှန်တော့မက်ဖြစ်တော့ဘယ်လိုသေးပါလဲသဏ္ဍာမာနဒိဋ္ဌိသေတော့တယ်ဆိုတာရိပ်မိဩဒါဖြင့်သဏ္ဍာမာနဒိဋ္ဌိတွေတော့သနာဆုံးနိဗ္ဗာန်ပဲဟုတ်လားမာနဆုံးလဲဒိဋ္ဌိဆုံးပထမနိဗ္ဗာန်တော့သေချာရပါတယ်ဆိုတာကိုဘုန်းကြီးတို့ကရဲဝံသာတောင်းခံပါတယ်ဒိဋ္ဌိဆုံးရင်ပထမနိဗ္ဗာန်သေချာရပါတယ်ဒါကြောင့်ခင်ဗျားတို့အားလုံးမိဘဆွေမျိုးညာတွေမတော်ဘူးသည်မြည်သည်မရှိသောကြောင့်အကုန်ကျေးဇူးဆနေတယ်လို့အောက်မိတယ်ကြည့်ကြရင်မဲ့ပေါ်ပါတယ်မကြည့်ကြရင်ဒါဖြင့်ကြည်စည်းလေးပြောင်းရလို့ဗျာဓမ္မတို့ဘာပြောင်းလဲရှုရမှာတော့ဒီခန္ဓာကြီးပဲနော်မရှုရလို့ရှိရင်တရားမာနဒိဋ္ဌိပေါ်ပါတယ်ရှုရလို့ရှိရင်မက်ပေါ်ပါတယ်ဆိုတော့ဒီခန္ဓာကြီးကဓမ္မတို့သုံးတိုက်ရင်လည်းရှင်းဖြစ်ပါတယ်မသုံးတိုက်ရင်လည်းဘေးတက်ပါတယ်သုံးတိုက်ရင်လည်းမသုံးတိုက်ရင်လည်းဩဒါဖြင့်ဆရာဘုန်းကြီးဒီယနေ့ဘယ်နည်းပြောပါလဲသုံးတိုက်တဲ့နည်းကိုလည်းပြောပါတယ်မိဘရေကသုံးနေတာလည်းမှားလုံးလို့သဏ္ဍာမာနဒိဋ္ဌိပွားလုံးလို့ပယ်လိုက်ပါဆိုတာလည်းပြောရပြန်တယ်ကဲသုံးနည်းသိကြပါဗလားဒါကြနေရကြဒါကအလုတ်စင်ကိုခြေပိုင်းထားပြီးဒကာဓမ္မတွေဟောဒီလိုလုပ်ရမှာပါလားဆိုတာဖြင့်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်များဉာဏ်လက်တဲ့ပုဂ္ဂိုလ်များသုံးရတိုင်တိုင်ပြောတော့ဖြင့်ဒီလိုရှိရပါလားဆိုတာဒကာကျွယ်သိတော့ပြီရှင်းညဂိုင်းဒါဖြင့်တရားမင်းသောတာပန်ဒီကုံပြောကြတယ်တရားမင်းသောတာပန်ဒီကုံဘာနဲ့တည်သွားတယ်ဆိုတာသိအောင်ပြောကြတယ်ခြေပိုင်းတို့မဟောသေးတာကိုကြဲကြဲပြောလိုက်မနော်ခြေပိုင်းကတော့3ရက်တောင်ရှိနေတော့ဘုန်းကြီးတို့ဘုရားကြီးကပွင့်မထုံးပေါ်လာတယ်တရားကဘုရားမပွင့်ခင်ကဖြစ်နေတဲ့တရားဖြစ်ပါတယ်အဲ့ဒီရင်သူစိတ်ထဲမှာသံဃာတွေကဝင်တဲ့တဘုံကြီးဖြစ်ဒိဋ္ဌိရာကြီးတွေမေတကိုကြီးတဲ့တတ်တွေမေးကောင်းငင်မြန်ဇဏသိတွေမေးပါတယ်သူမေးကြတာတွေတလုံးမှအဖြေမထွက်လာဘူးဘယ်နဲ့ကြောင့်မထွက်ပါလိမ့်မယ်လို့ဘုန်းကြီးတို့ဓမ္မတွေအမေးထုတ်ခဲ့တော့သာနာပဖြစ်နေလို့ဘယ်နည်းနဲ့မှအဖြေမသိဘူးသာနာပနဲ့ဘယ်တော့ကြောက်ကြကောင်းအဲ့ဒါကြောင့်မနေ့ကသတိပေးခဲ့ပါတယ်ဓမ္မတွေနဲ့ဖြင့်သိရင်ကိုယ်သာသနာမရှိဘူးနော်နဲ့ပြန်အာမထုတ်ရင်လည်းအာမထုတ်တဲ့အချိန်မှာကိုယ်သာသနာရှိသေးရဲ့အဲ့ဒါကြောင့်သာသနာဆိုတာအလုံးလုံးနေတဲ့အချိန်သာသနာတည်တာသာသနာပဲအချိန်တည်ပါလေတည်တဲ့အချိန်မှာလည်းသာသနာရှိပါသေးရဲ့လားမလုပ်တဲ့အချိန်မှာရောဘူးလားဘူးရေးဒါကြောင့်ဟောသာသနာတွေအများကြီးကြံသေးတာပဲဆိုတာကကိုယ့်အတွက်ပြောတာလားနှစ်တည်လျှောက်ပြောနေတာကိုယ့်အတွက်ကိုပြောစမ်းပါကိုယ်နဲ့ဆိုင်တာကိုယ်သုံးချစမ်းပါလို့တခါကျွဲတခါတစ်တို့သတိပေးလိုက်ဟုတ်ဘူးလားကဲဒါဖြင့်ဒကာဓမ္မတို့တစ်နံပါတ်တရားမင်းကဘုရားမဲလိုက်ပါအရှင်ဘုရားလူတွေနဲ့ဒီဓမ္မတွေကကိုယ့်ကိုယ်ကိုယ်ပြစ်တာပို့ကြပါတယ်နေတိုင်းကျမ်းမာရေးချမ်းသာရေးလို့ရှိတော့အဝေရောမိပြပိသောမိနိဂောမိဒုက္ခတဏံပရိရာမိဆိုပြစ်တာပို့ကြပါတယ်သာမှုတော်မူနေမှုတိုင်မှုကိုလည်းသိတာတွေသာစားတော့နေကြပါလေကျမ်းမာရေးကောမလိုက်ဘူးလိုက်ပါဘူးအဲ့ဒီကိုယ့်ကိုယ်ကိုလည်းကျမ်းမာခြင်းနဲ့မေတ္တာပို့ပါရဲ့ကျမ်းမာရေးကိုလည်းစားတော့နေတိုင်းနေကဆင်ခြင်ကြပါရဲ့ဒါနဲ့ဘုရားမြေဆောင်သူဒီကမြေဆောင်သူဒီကပရိယောဂဖြစ်လာဒီကလေဘူးနေဘူးမိလို့ယောဂတွေဖြစ်အဲ့ဒီအန္တရာယ်မကင်းဘေးမရှင်းတာဘာကြောင့်ပါလိမ့်မလဲခရားလို့လူတွေနဲ့ဒီဓမ္မတွေမှာအန္တရာယ်မကင်းဘေးမရှင်းတာကိုယ်ကိုယ်လည်းကျမ်းမာစေခြင်းနဲ့လူကြီးပဲကျမ်းမာရေးတဲ့ကိုယ်နဲ့တန်ကြလို့လိုက်စားကြတာကြီးပဲထိုကဲ့သို့ကျမ်းမာခြင်းပါရဲ့ကျမ်းမာရေးလိုက်စားပါရဲ့ဒါနဲ့မကျမ်းမာပဲနဲ့ဒုက္ခပင်လေဝေပြီးကောင်းကဲ့လဲနာရင်နာရင်ကြဓာတ်ချုပ်ရှိချုပ်အမျိုးမျိုးဖြစ်နေကြတာဘယ်ကြောင်းကြောင့်ပါလိမ့်မလဲလို့တရားကဘုရားမေးဒါရင်တရားက3ရက်ရှိလာတယ်ဓမ္မတွေကဖြေစမ်းပါ
ပေါ်လားအိတ်ကမေစရိယမပယ်နိုင်လို့တရားရည်ပုဂ္ဂိုလ်မေတ္တာကိုညာတော့မသူဘူးကွာကျမ်းမာရေးလိုက်စမ်းတာညာတော့မကျမ်းမာဘူးကွာဝန်းထဲမှာအိတ်ကနဲ့မေစရိယသူတော်ကျမ်းမာတာမကြည်ညိုနိုင်တဲ့အိတ်ကကိုယ်ပစ္စည်းမလူများလာလို့ရှိရင်ဖုံးပြီးကြွားကာပြီးမပေးခြင်းလို့ကာကွယ်လုံးစကားတွေသုံးတာကွာတချို့ရင်ကဒီလိုရှိသေးတယ်။ငွေကြီးမဲ့လူကမင်းငွေမရှိဘူးလားကွာငါငွေပြနေလို့အမဖုံးလိုက်တာများရှိသေးတယ်။မလားဘူးလား။အဲ့ဒီရဲ့လိုလာလာတွေကရှိနေတာဒါမိတ်ဆွေရတယ်ဆိုလိုက်မယ်ဆိုလိုက်။ကိုဟာကျုပ်မဲ့။တော့ငွေကြီးမဲ့ပုဂ္ဂိုလ်ကစကားမှမဟာရတယ်သူတိုင်းရှိတတ်တယ်ဆိုတာနဲ့ကိုကတခြားလက်ရှိ။ဒီလိုကမရှိဘူးလား။အဲ့ဒါပါခေါ်ကြ။မိတ်ဆွေရတယ်ပဲဆိုတော့ကျင်납ပါဒါဖြင့်အိတ်သာကလည်းသူလာတဲ့ကိုကကြည်ညိုသေးရဲ့ဟောစကားကြေဓာနမဆင်းတော့ဘယ်လောက်များကောင်းတယ်စကားကြေဟောကြိုက်ကြလားမကြိုက်ပါဘူးညနာဆင်းသွားရင်ကြိုက်ပါဘူးဒါအိတ်သာပါလားခုနကသူ့ရှိတယ်ငွေလားရှိလိုက်တာကဘာပါလဲဟောဒါခင်ဗျားတို့ဝန်နေရှိတယ်အဲ့ဒီအိတ်ကနဲ့မေသရိယရှိနေတဲ့အတွက်တရားရည်ဘယ်ခါကာလမှာအန္တရာယ်မကင်းဘူးကွာရှင်းမလားရှင်းပါပြီဒါရင်ဘုန်းကြီးတို့ဓမ္မတွေအိတ်ကလာလဲဘာလို့ကြာဖြစ်တဲ့ရှုမေသရိယလာရောဒါပြန်အိတ်ကလာလဲဖြစ်တဲ့ရှုမေသရိယလာလဲဖြစ်တဲ့ရှုလိုက်လို့ချင်းဒေါသရှုပြီးသားဖြစ်နေတဲ့အတွက်သောကပရိဒေဝဒုက္ခဒေါမနကအကုန်ငြိမ်းအဝိဇ္ဇာတွေအကုန်သိ၍သံဃာစခန်းကပါတယ်ပေါ်ကြအဲ့ဒါမနာသေးတဲ့အတွက်ဥပဒနာရှိရင်ဒီလိုရှိရတယ်ဆိုတာပေါ်သွားအောင်ပြောလိုက်ပါလေဒုတိယမေကွန်းအရှင်ဗျာတဲ့အိက္ခမေသရိယရှိသောကြောင့်ဘတ်တော်ရီပုဂ္ဂိုလ်မေတ္တာကိုညာဆိုတာအန္တရာယ်မကင်းကျမ်းမာရေးလိုက်စားနေတယ်ကျမ်းမာရေးမရယောဂဥပဒနာတွေကထူတဲ့ပိဋကရာနေတာတပည့်တော်ဖြင့်ရှင်း납ပါပြီအိက္ခမေသရိယကြောင့်ဖြစ်ရတဲ့ဖြစ်ထွေပဲလို့တပည့်တော်သိပါပြီတဲ့၎င်းအိက္ခမေသရိယကလည်းဗျာအကြောင်းမရှိမလာနိုင်ရအိက္ခမေသရိယဖြစ်ကြောင်းလေးကိုလည်းတပည့်တော်အမိန့်ရှိပါဦးလို့တရားကမမေးလိုက်မေးတဲ့အခါကျတော့ဘုရားဘယ်နဲ့ဖြေပါလိမ့်ဟောတရားကြီးတဲ့ချစ်ချင်းမုန်းရင်ကလာတာကွာဘယ်ကနဲ့လာပါချစ်ချင်းမုန်းရင်ကကိုယ်သားလေးဆုံးမမရတယ်နဲ့သူများကောက်ပြီးသွားမုန်းတယ်ကရှိသေးမရှိဘူးလားရှိပါဘူးကိုယ်သားရင်သွားတာတော့မတူရနဲ့သူများကောက်ပြီးသေးတာကြိုက်ပါလေကြံခဲကြီးရဲ့ဒီလိုတော့မလားဘူးလားချစ်ချင်းကြောင့်ဟိုဘက်မုန်းခြင်းကိုဒါဖြင့်ချစ်ချင်းမုန်းခြင်းကြောင့်ဟိုလူကိုသေးတာကြိုက်ကြေတာကြိုက်တာအိတ်တာမဖြစ်သေးဘူးလားမိတ်ဆွေရကလည်းသူနဲ့ကတကယ်လို့များအကြောင်းများကျုပ်တရားမှမထည့်ဘူးမိတ်ဆွေရလည်းလာပြီမလာဘူးလားမလေးဘုန်းကြီးကဗာများသိနေတယ်အောင်းမိနေတယ်ခင်ဗျားတို့စိတ်ကဒီတိုင်းတော့မှတကယ်ကြွရင်းနေကောင်းပြီဒါဖြင့်ဓမ္မတို့အိက္ခမေသရိယရေကောင်းမြတ်ဘယ်လိုပါလဲချစ်ချင်းမုန်းခြင်းတကယ်ကြွတရားကြအိက္ခမေသရိယဘယ်ကလာတော့ဒါဖြင့်ချစ်ချင်းဆိုတဲ့လောဘစိတ်လာလည်းဖြစ်ဖြစ်ရှိပါပရိစ္ဆေဘုရားအလယ်ကပြတ်ပါလေအိက္ခမေသရိယဘယ်ကလာပါလဲချစ်ချင်းရှိလို့ရှိရင်လည်းအိက္ခလာမှာပဲမေသရိယရောမုန်းခြင်းရှိရင်ရောကောင်းပြီဒါကတော့ဖြင့်သိတော့ပါပြီတဲ့နေ့3ရက်ဟောနေတော့နော်ဒကာဓမ္မတွေတရားနာကြတယ်ဆိုတော့လေးလေးစားစားမှတ်ကြနော်လောဘဆိုတဲ့ချစ်ချင်းကိုလည်းပါလို့ပါမုန်းခြင်းဆိုတဲ့ဒေါသကိုဖြစ်ဖြစ်ရှိလိုက်လို့ချင်းဖြင့်အိတ်တမေသရိယပါမသိဘူးဘာအောင်လို့ဒါတွေမှတ်ရဒါကြောင့်ဘုရားကသာရကစိတ်တံသာရကစိတ်တံဤပဇာနာတိသိအောင်လုပ်ပါကွာသာရောဂစိတ်တံသာရောဂစိတ်တံဤပဇာနာတိသိအောင်လုပ်ပါကွာအိတ်တမေသရိယသိအောင်လုပ်ရှင်းမလားဒါဖြင့်ဓမ္မတို့အိတ်တမေသရိယပြန်မေးပါမယ်ဒကာတွေဓမ္မတွေယောဂဝအန္တရာယ်မကင်းတာဘာကြောင့်ပါလဲအိတ်တမေသရိယရှင်းပြီနော်အိတ်တမေသရိယကဘယ်များလာတာပါလဲချစ်ချင်းရှိတယ်ချင်းတယ်
ဒီလူရှိလို့ရှိရင်ဟိုလူဘိုးအိတ်ကဖြစ်တာပဲမုံကြီးရှိလို့ရှိရင်လည်းထုံးနေသူပဲတဲ့ဟိုပေါ်မှာအိတ်ကမသူ့မပေးပါဘူးဆိုတော့ဝန်တူချင်းမလားဘူးလားဒါကြောင့်ဒကာဓမ္မတွေချစ်ချင်းလာတယ်ဘာလို့ရမလဲမုံချင်းလာတယ်ဒီပြည့်ရှိရမှာပဲဆိုတော့ဒကာကျေရှုတတ်ပါလားဒါနိဗ္ဗာန်ရောက်တရားကြီးကိုသေချာမှတ်ပါနိဗ္ဗာန်ရောက်တရားကြီးကိုသေချာမှတ်ပါဒါလူလေးနဲ့ဆက်ဆံမဆက်ဆံစဉ်းစားကြတယ်လူသားနဲ့အမှန်ဆက်ဆံပါတယ်ဆိုတာပေါ်ကြဒါကြောင့်ခင်ဗျားတို့ကအိမ်နေပါပြည့်ရှိတယ်လို့မေးနေကြတယ်တောင်မြို့မှာနေတဲ့ဓမ္မတွေအထေဘုံသားကထိုင်းနေသမ်းပါမွေးမာလေးလူလားဝယ်လို့ရှိရင်ဖြင့်လူတော့ကမဲဗျာကျုပ်မွေးမလဲတန်းနဲ့ပဲမပေးနိုင်မလားဘူးလိန်လေးလိန်လိုက်သေးတယ်လူလည်းခင်တယ်လို့လိန်လိုက်သေးတယ်ဟုတ်လားငွေလေးကမလဲတော့ဒါလေးကတော့အော်ဒါလေးရပြီးသားဖြစ်နေတော့ဒီတစ်ခါတော့သိခံပါအောင်နောက်တစ်ခါမပေးတော့ဘူးပေါ့လေဒီလိမ့်တော့မကြဘူးလားအဲတော့ထိုးရတဲ့အိတ်ဓာတ်တွေတော့မရှိဘူးလားမိတ်ဆွေရကလည်းဝန်တိုးလိုက်တဲ့ဖြစ်ချင်းလာကိုအိတ်တိုက်ပေါ်ဝါမှာမရောက်သေးဘူးအိမ်မဝါမှာမရောက်သေးဘူးသမီးမျက်စိပြပြသားမျက်စိပြခိုင်းနေမျက်စိပြသိမ့်ထိုင်သမားဒါလေးဝင်ရဘူးမလာဘူးလားဒီလိုမိတ်ဆွေရတယ်လည်းမများလားအဲ့ဒါချစ်တဲ့ပုဂ္ဂိုလ်လာကြတော့ပေးဖို့ရခြင်းနဲ့လုပ်ပြန်မုန်းတဲ့ပုဂ္ဂိုလ်လာကြတော့ဖောက်ဖို့ရခြင်းနဲ့လုပ်ပြန်ဒါပြန်ရုပ်ပါပြည့်ရှိဆုံးတော့မမေးပါနဲ့ချစ်ပြလည်းရှိတာပဲမုန်းပြကောတခါကျသေးတယ်လို့စားကြံသေးရလားမစားကြံဘူးမစားကြံမှအန်တူနေနေစားအတော်ဆိုးရနေတယ်ဆိုတာပေါ်ပါအခုကဆရာတော်ကလည်းဝေးနေကြတော့မသိကြဘူးပေါ့အခုတော့ဩဒီအလုပ်တွေကအတော်ပြည့်စည်ပါလားပေါ်လာရောက်တို့အရောက်ဝယ်လုံးနေတာကိုယ့်ပြည်စည်းနဲ့ကိုရင်းပြီးကိုယ့်အကိုရောက်ဝယ်နေမှုသားလည်းမလုံးပါဘူးဆိုင်ဖို့ဆွဲရောက်တာပါပဲသူများပါပဲအကျွေးသမားကဓမျိုးခင်မဲလို့လာတဲ့ပုဂ္ဂိုလ်ကဓမျိုးဟုတ်လားခင်တဲ့ပုဂ္ဂိုလ်ကြလို့ရှိရင်ပြင်ပေးလိုက်ခြင်းနဲ့မခင်တဲ့ပုဂ္ဂိုလ်ကြလို့ရှိရင်ဖွက်လိုက်ခြင်းနဲ့ဆိုတာကတော့လာရမယ်မလာဘူးအဲ့ဒါကြောင့်ဣဒ္ဓမေခရိယာဘယ်ကလာကြတော့ဒါဖြင့်နေရာဓမ္မတွေသိနိုင်ငံနေပြီးနိဗ္ဗာန်သွားကြံလို့ရှိရင်တခါကျချစ်ချင်းလာလဲပါလို့ပါမုန်းချင်းလာတယ်ချစ်တဲ့လူလည်းမရှိဘူးမုန်းတဲ့လူလည်းမရှိဘူးဆိုတော့ဒီသိနိုင်ငံသွားကြံသေးရလားမသွားကြံဘုန်းကြီးကအကြိုက်ပဲသွားကြံမှာဆိုရင်နေတာသဘောပါကြအဲတော့မိုးလင်းလို့ရှိရင်ချစ်ချင်းမုန်းချင်းရှိတဲ့ဒီသွားကြံဒီနေ့တော့ဘယ်သူကဟောတာပေးတာလဲအဲ့ဒါမှမရင်မကောင်းဘူးသူနဲ့ကျုံနဲ့သိရင်နေတာဟောချစ်ချင်းတော့ကွာဟိုကြတော့မုန်းတဲ့ပုဂ္ဂိုလ်ဟာရင်ရောက်ငါကွာကြကုန်ဘူးမလားဘူးလားအဲ့ဒါခင်ဗျားတို့ထိုင်တာထိုင်မှရောင်းရတာကြက်မှထိုင်ရတာနေကြတာမကြည့်ရလို့မဟုတ်ပါဘူးတခါကျမကြည့်ရလို့မဟုတ်ဘူးအော်ဘယ်သွားမလို့ထိုင်နေပါလိမ့်မလို့လို့မဲတဲ့အခါအပေသွားမလို့ထိုင်ဘယ်နဲ့ဆိုကြပါချစ်ချင်းလာတော့လေချစ်ချင်းကနေပြီးသနာဥပါဒံပဲတဲ့မုန်းချင်းလာပြန်တော့ဒေါသတောကပရိဒီဝပဲမလဲဘူးမဆိုးရဘူးလားအဲ့ဒါဒီနေရာပฏิယူပဖြစ်မဖြစ်ဒါကြပฏิယူပဒီတော်ဝါသောဆိုတရားလျောက်ပတ်တော်ရတဲ့နေရာချင်းဝါလောဘဒေါသမရှိတဲ့နေရာနဲ့နေရာချင်းဒီကောက်ဒီလိုနေရာကျတော့နေလို့ဖြစ်ကြဘာလို့မဖြစ်တာတော့အပယ်မသွားရလို့ရိပ်ပြီမလားဒီလိုမနေတာကဘယ်နဲ့ကြောင့်မလဲအပယ်မသွားရဩခင်ဗျားတို့ဗဇက်ကမို့ဆွဲရပါပြီအတော်ဆိုးအတော်ဆိုးတယ်ဆိုတာကိုဒိဋ္ဌိတေချာချာကသိရှားလိုက်တယ်မှာပေါ်လာသူတို့ဆိုင်နေတာဘေးကပုဂ္ဂိုလ်ကတော့အယောင်လေးကတွက်အဝယ်လေးကလည်းနောက်ကရှိနေတော့ဘေးကပုဂ္ဂိုလ်ကိုမျက်နှာရှိတဲ့ပုဂ္ဂိုလ်ကတော့ကျုပ်ဖြင့်ဝမ်းသာလိုက်တာပယ်သွားတာဝမ်းသာနေရိပ်ပြီလားဘယ်သွားတာဝမ်းသာနေဒါအမြတ်ကျေးဇူးပါဘယ်နဲ့ပြောလိုက်ပြီအပေသွားတဲ့လူကသွားမဲ့လူကနေပြီးဒီကလည်းခင်ဗျားဒီစိတ်ထားရှိတာကျွတ်တို့မေတ္တာထူးကြပါဗျာကျွတ်တို့ဒေဝတော့ရောက်ပါပြီဒီလိုပဲမကြဘူးလားတကယ်ပြောလောကကြီးထဲမှာမသိတဲ့လူတွေလည်းပေါင်းနေရတာခက်ဆုံးမဲ့တော့မသိတဲ့လူတွေပေါင်းမသိမလင်ပါတဲ့ပုဂ္ဂိုလ်တွေကဘယ်နဲ့ဖြစ်နေတော့ဆိုတော့သူပြောတာဟုတ်ပဲကိုယ်စေနာကောင်းနဲ့ပြောနေကြတာသူစေနာအပေရောက်အောင်ဆို
ဆိုရဘူးအဲ့ဒါကသစ်တို့ကကျွယ်တို့ချက်ချက်စဉ်းစားခိုင်းခိုင်းနေခုရှိရဖြစ်တဲ့ပုဂ္ဂိုလ်ရှိရမောင်းတဲ့ပုဂ္ဂိုလ်မလို့တော့ခုရှိရင်နောက်ကဘယ်လိုလိုက်လာမယ်ထင်လဲအိဋ္ဌမိတ်ဆွေယာမလိုက်ဘူးတိုင်းဒါဖြင့်တခါကျွေလူတသိသိတို့သူပတိတရားမရောက်ပါဘူးကွာလို့ဘုရားကသစ္စာတန်ရုပ်ခေါ်လိုက်တာများယုံမလားအဲ့ဒါခင်ဗျားတို့ကကျုပ်ကြောင်းဆောက်ထားပြီးဘုရားတည်တာကျုပ်ဘာလူသေးကုန်လူတော့လူသေးတယ်အပေကမတက်နိုင်သေးဘူးရိပ်ပြီလားဒါကနေတိုင်းပြတာကြောင်းဆောက်ဘုရားတွေကတခါလေကြောင်းညင်ညွန့်မှလောက်တာဘူးဒါတော့ဆိုင်တိုင်းနေကနေတိုင်းမလားဘူးလားအဲ့ဒါကြောင့်တခါတက်တို့အရင်နေမှုတခါကျော်တို့အရင်နေမှုထွင်းကျင်မရှိအမှန်သိကိုဟောနေတယ်လို့သိသိချာချာမှတ်ပါနော်ဒါတွေဘုရားဘုန်းကြီးမတင်လို့ရှိဘုရားကလည်းမဟောဘူးဆိုလို့ရှိရင်ဒကာရမတွေဘာဖြစ်ရှိသလုံးဆိုတာနဲ့နေတော့မနေဘူးလားသဘောကျတယ်။ကိုင်းဒကာရမတို့နိုင်ရတဲ့စိတ်ကနေနေပြီဒီချစ်ချင်းမုန်းချင်းဘယ်ကလာပါလိမ့်မလဲ။မနေ့ကနာဘူးတဲ့ပုဂ္ဂိုလ်ဆန္ဒရဒကာရမတို့ဘယ်သူကလာလဲ။ဩသူ့ကိုပေါင်းရလို့ရှိရင်နေရာကျမှာပဲဆိုတဲ့ဆန္ဒသူနဲ့မပေါင်းရလို့ရှိရင်ကျုပ်ကျေးဇူးမရုပ်ဘူးဆိုတဲ့ဆန္ဒဟောအပေါင်းအသင်းရေးတာကဆန္ဒဘာပါလိမ့်နင်ကရမ်းပေါင်းနေတာကိုဟာလူကြီးကတည်ရင်လူကြီးကတည်ရင်မင်းတွေကလည်းဆိုရရင်ကိုကျေးဇူးရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းပေါ်กว่าကိုကျေးဇူးရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းကိုမှာပေါ်กว่าအမေတကယ်ကြတော့လူကြီးလုပ်ပြီးဆန္ဒကိုပင်းနေဆန္ဒမသိဘူးလားအဲ့ဒီဆန္ဒကြောင့်ဘာဖြစ်တဲ့တုန်းကြွားပါပြီလူကြီးကြောင့်ဒုက္ခရောက်ပြီမရောက်ဘူးလားလူကြီးကြောင့်ဒုက္ခရောက်တာကလေးတွေပွေးရတတ်တာဟုတ်ပါရဲ့လားတိုင်းဒါဖြင့်သင်လာသင်ရတယ်ကိုသားသမီးချစ်လို့ခင်းလို့ကျင်းလို့လူချင်းတူလူသာသင်တတ်တာဘူးဗျာလူချင်းတူလူဖြစ်အောင်သာသင်တတ်တယ်နိဗ္ဗာန်ကောင်းအောင်မသင်တတ်ဘူးတဲ့လေဆိုပါကဲဒါဖြင့်ချစ်ချင်းမုန်းချင်းပဲလာပါလိမ့်တခါတည်းကဆံရောက်ရင်မစိတ်ကူကူယနေ့တော့ပြန်ဘုရုဘယ်လိုပြောရပါမလဲဒါလည်းဆန္ဒဘုရုကတော့ပြန်စကားကတော့လွန်နေတယ်ဘယ်လိုပိတ်ဆိုရပါမလဲပါပါလိမ့်လားဒီဆန္ဒကလည်းဆိုင်တိုင်းရမတန်နဲ့ဘယ်သူမှအယောင်းဝယ်မလာခင်သူကရှင်းဥစွာဘိုလ်လို့ဖွဲ့တာဒါကပြောပဲဆန္ဒကဘာလို့ဖွဲ့အယောင်းလည်းမလာဘူးဝယ်လည်းမလာဘူးဒီဆန္ဒအရင်ရောက်ဒီဆိုင်တိုင်းကောင်းကအရင်ရောက်လာကြောက်စရာကောင်းလိုက်တဲ့ဖြစ်ချင်းပေါ်လာဒီနေ့တော့ဘုရားဘယ်လိုပြောမှဆိုတာပါပါလိမ့်ဘုရားတော်ပြန်စကားလွန်ထားတယ်ဘယ်လိုလဲလိုက်မှာပဲဆိုတော့အဲ့ဒါကအယောင်းဝယ်မလာခင်ကလာမှဟိုလောဘဒေါသမဖြစ်ခင်ကလာတဲ့ဆန္ဒရင်းပြီလားဒါဖြင့်ဆန္ဒကြောင့်ပါဖြစ်သလိုခြေရှင်မုံချင်းဖြစ်သောကြောင့်ပါလာတော့အိဋ္ဌမိစေရဖြစ်သောကြောင့်ပါလာပါလေဘုယောဂများလေပေါ်ကြပြန်မေးပါဦးမခင်ဗျားတို့တုတ်လေးနေယောဂကြတော့အမေကင်းနေကြတယ်တဲမထွက်ချင်ရင်းပြီလားတကားကြွေဆန္ဒကြောင့်ပါဖြစ်ပါလေခြေရှင်မုံချင်းကြောင့်အိဋ္ဌမိစေရရှိလို့ယောဂများရတယ်သေဘောဝင်ရတယ်ဆိုတာသဘောကျဒါဖြင့်ဒါဘုန်းကြီးကတန်ခါရှင်းပြောတဲ့စကားကတရားကဘုရားမေးလို့ဘုရားကအမှန်ဖြေတာလားဒီသန္တာဘယ်ကလာတော့ဒီသန္တာဘယ်ကလာပါလဲဝိတ္တကမကြ္ဇာကာမဝိတ္တေဗျာပါဒဝိတ္တေဝိဟိတဝိတ္တေဝိတ္တဘယ်မျိုးရှိပါလဲဒီသားမဟုတ်ပါတဲ့ရှင်းပြီနော်ကာမဝိတ္တေဗျာပါဒဝိဟိတဝိတ္တေသူကဆန္ဒနဲ့စောသေးတယ်တခါကျွေးဆန္ဒနဲ့စောသေးကာမဝိတ္တေဆိုတာယနေ့အိမ်ကမထွက်ခင်တည်းကယနေ့အထဲကိုပြင်လို့ရှိရင်ဖြင့်ဘယ်ဟာရှိထားပြင်မယ်ဘယ်လိုအစဉ်ပြင်ခင်းထားမယ်ဆိုတဲ့ဥစ္စာအိမ်ကတည်းကတခါတည်းဘယ်ကိုရင်သွားမယ်ဘယ်ကိုရင်ပြောမယ်ဘယ်ကိုရင်သင်ပြင်မယ်ဆိုတာကြံလုံးတွေကကာမဝိတ္တေတပည့်ကြဗျာပါဒဝိတ္တေဆိုတာကဒကာဓမ္မတွေတဲ့ဘုရားလို့ရှိရင်ခဏနာပြောမှရမှာ
ဒုက္ခနာပြန်ဒီလိုဆက်ပဲနဲ့ပေးမှာမဟုတ်ဘူးမလားဘူးလားဉာဏ်ရည်နဲ့သားနဲ့ကိုပြောမှပဲဆိုတာကဗျာခါရဝိတ္တတပည့်ကြဝိသဝိတ္တကတော့ဒကာဓမ္မတို့စိတ်ထဲမှာရင်မဒီပုဂ္ဂိုလ်ကကွာဘယ်ဟာဘုရုပစ္စည်းပြန်ပေးရင်လည်းစိတ်မရှိအောင်သေတာကောင်းဒါကဝိသဝိတ္တဒကာကျွယ်တွေကအိမ်မှာဆိုင်မရောက်ခင်အိမ်မသွားခင်ကပေါ်တဲ့ဝိတ္တသုံးဘာပါလဲကာမဝိတ္တဝိတ္တသုံးခုဒကာဓမ္မတွေဒီဝိတ္တသုံးခုကြောင့်ဘာလာပါလဲခန္ဓာလာလို့ခြေချင်းမုံချင်းခြေချင်းမုံချင်းလာလို့အိဋ္ဌမိတ်ရိယရှိလို့ယောဂဥပါဒရေရှိရသည်ဆိုတော့ဒီဝိတ္တသုံးခုလက်ပဲရှိသေးတယ်ကွာလို့ခရပြောတယ်ရှင်ဗျာဒီဝိတ္တသုံးခုလက်ပဲပြောစမ်းပါဦးလို့ဆိုတော့ပပြင်စကြောင့်ခေတဏမာနဒိဋ္ဌိကြောင့်ဘယ်ရမှာလဲဝိတ္တသုံးခုပဲလာတော့ပပြင်စဆိုတာပါပါလေတဏမာနဒိဋ္ဌိကြောင့်ဝိတ္တဖြစ်ပါတယ်ဝိတ္တကြောင့်သန္တာဖြစ်တယ်သန္တာကြောင့်ခြေချင်းမုံချင်းဖြစ်တယ်ခြေချင်းမုံချင်းကြောင့်အိဋ္ဌမိတ်ရိယရှိလို့ယောဂများရတယ်ဆိုတာသိကြပါလားနာရီကရှိတော့တရားမထုတ်ဘူးကဲယနေ့ဒီရင်မနာကြပါ